ပိတ်ဆို့ခံထားရတဲ့ဂါဇာနယ်မြေကိုညအချိန်အတွင်းအစ္စရေးလေကြောင်းတိုက်ခိုက်မှုများကြောင့်အနည်းဆုံးလူ140သေဆုံးသွားတယ်လို့အော်တိုဘာ24ရက်မှာဂါဇာဤဟာမအစိုးရဖွဲ့ကထုတ်ပြန်ပါတယ်။ကျူးကျော်သူအစ္စရေးကလုဆောင်တဲ့အစုလိုက်အပြောင်းလိုက်တပ်ဖြတ်မှုများတွင်လူ140ကျော်ကျဆုံးသွားပြီးလူရာကြီးဒဏ်ရာရသွားတယ်လို့ဟာမအစိုးရဖွဲ့ပြန်ကြားရေးရုံးကထုတ်ပြန်ပါတယ်။ဟာမစစ်သွေးကြွများကအော်တိုဘာ9ရက်မှာအစ္စရေးကိုတိုက်ခိုက်ခဲ့ပြီးတဲ့ကဂါဇာတွင်လူ9000သေဆုံးထားတယ်လို့ဂါဇာအာဏာပိုင်များကပြောကြားပါတယ်။အစ္စရေးဘက်မှလည်းသေဆုံးသူအနည်းဆုံး1400ရှိတယ်လို့ဆိုပါတယ်။ကုလသမဂ္ဂ၏ပါလက်စတိုင်းဒုက္ခသည်အေဂျင်စီတွင်အလုပ်လုပ်နေတဲ့အလုပ်သမား6ဦးဟာ24နှစ်အတွင်းဂါဇာ၌သေဆုံးခဲ့တယ်လို့အော်တိုဘာ24ရက်မှာကုလသမဂ္ဂကပြောကြားပါတယ်။ယခုသေဆုံးတဲ့အလုပ်သမား6ဦးအပါအဝင်ဂါဇာ၌စုစုပေါင်းကုလသမဂ္ဂဝင်နဲ့35ဦးသေဆုံးထားတယ်လို့ဆိုပါတယ်။အော်တိုဘာ9ရက်နေ့နောက်ပိုင်းတွင်အဆိုပါအလုပ်သမားများသေဆုံးခြင်းဖြစ်တယ်လို့ကုလသမဂ္ဂကပြောကြားပါတယ်။အစ္စရေးနိုင်ငံ85နှစ်သက်တမ်းရှိတဲ့သမိုင်းတွင်ဟာမတ်စ်တပ်နဲ့သမားများကအဆိုးရွားဆုံးတိုက်ခိုက်မှုကိုလှုပ်ဆောင်ခဲ့ပြီးနောက်အစ္စရေးကဂါဇာကမ်းမြောင်ကိုတရင်နှစ်ပတ်ကျော်မရက်မနာဘုံကျဲတိုက်ခိုက်မှုများအတွင်းလူသားချင်းစာနာမှုအကူအညီပေးနေတဲ့အလုပ်သမားများဟာအသက်ချမ်းသာရာမရခဲ့ပါဘူး။စစ်ပွဲစတင်ကြတဲ့ကအနည်းဆုံးကျမကြီးလောက်သား16ဦးဟာတာဝန်ထမ်းဆောင်နေရင်သေဆုံးသွားကြတာဖြစ်ပါတယ်။သူတို့ဟာကုလသမဂ္ဂရဲ့ပါလက်စတိုင်းဒုက္ခသည်အေဂျင်စီအလုပ်သမား35ဦးနဲ့အတူသေဆုံးသွားကြတာဖြစ်ပါတယ်လို့ကုလသမဂ္ဂလူသားချင်းစာနာမှုအေဂျင်စီ OCHA ကထုတ်ပြန်ပါတယ်။သူတို့ထဲမှာ6ဦးဟာလွန်ခဲ့တဲ့24နှစ်အတွင်းမှာသေဆုံးသွားကြတာဖြစ်ပါတယ်လို့အော်တိုဘာ24ရက်မှာ OCHA ကထုတ်ပြန်ခဲ့ပါတယ်။ကုလသမဂ္ဂ၏ပါလက်စတိုင်းဒုက္ခသည်အေဂျင်စီဟာဂါဇာအနောက်ဘက်ကန်အရှေ့ဂျေရုဆလင်ဂျော်ဒန်လက်ဘနွန်ဆီးရီးယားတို့ရှိပါလက်စတိုင်းဒုက္ခသည်9.6တန်းကိုထောက်ပံ့ပေးလျက်ရှိပါတယ်။ဂါဇာကမ်းမြောင်ဒေသစီတို့အကူအညီများဆက်လက်ရောက်ရှိလာမယ်လို့အမေရိကန်ပြည်ထောင်စုကအော်တိုဘာ22ရက်မှာပြောကြားခဲ့ပြီးနောက်အော်တိုဘာ23ရက်ကအကူအညီပစ္စည်းများတည်ဆောင်လာတဲ့နောက်ထပ်ယဉ်တန်းသည့်ပိတ်ဆို့ခံဂါဇာဒေသသို့ဝင်ရောက်လာကြောင်းသိရပါတယ်။ကုလသမဂ္ဂကဂါဇာဒေသကနှစ်တသမ4သိန်းလွယ်ချက်နှစ်ပြည့်မီရဲ့တရက်လည်ရဲ့ tracker စီးရဲ့တရာခန့်ရောက်ရှိလာရန်လိုအပ်မယ်လို့ခန့်မှန်းထားပါတယ်။ဂါဇာဒေသကနှစ်တသမ4သိန်းအနက်ထပ်ဝက်နီးပါးဟာအစ္စရေးဘုံကျဲတိုက်ခိုက်မှုများကြောင့်ဥယျာဉ်ဆွန့်ခွာခဲ့ရသူများဖြစ်ပုံရပါတယ်။ရာဖာမြို့မှာတက်ဆင်ထရက်ကားတရာစင်ကျော်ထပ်မံရောက်ရှိလာခဲ့ပြီးအော်တိုဘာ21ရက်နေ့22ရက်တို့တွင်လည်းဂါဇာဒေသသို့စုစုပေါင်းထရက်ကား34စီးရောက်ရှိလာခဲ့တယ်လို့အီဂျစ်ချက်ချင်းဤအဖွဲ့တာဝန်ရှိသူတဦးကပြောကြားခဲ့ပါတယ်။ဥရောပသမဂ္ဂနိုင်ငံခြားမူဝါဒရေးရာအကြီးအကဲဂျိုးဆက်ဘော်ရယ်ကလည်းဂါဇာဒေသစီသို့အကူအညီများပုံမလင်းများစွာရောက်ရှိရေးအတွက်တိုက်တွန်းထားကြောင်းသိရပြီး၎င်းကိစ္စအတွက် EU နိုင်ငံများနှင့်ဆွေးနွေးမယ်လို့ဆိုပါတယ်။